အားလုံးပဲမင်္ဂလာပါရှင်။ဆောကမြန်မာဖုတ်ဘောချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။တမိုးကြီးမားတဲ့ရှုံးပွဲကဂန်းနာတွေအတွက်ကောင်းကြီးဖြစ်လိမ့်မယ်လို့ပြောခဲ့တဲ့ကီယွန်ဂျန်းကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။အာဆနယ်ကနဝင်မန်တီကီယွန်ကဂန်းနာတွေရဲ့ယူရိုပါလိပြိုင်ပွဲကနေထွက်ခွာခဲ့ရမှုကပရီးမီးယားလိဖလားကိုရရှိဖို့ကြိုးပမ်းနေမှုမှာကောင်းကြီးဖြစ်လိမ့်မယ်လို့ထင်မြင်နေပါရစေ။ပေါ်တူဂီကပထမအကြော်မှာ2-2တရေကျခဲ့ပြီးနောက်အာဆနယ်နဲ့စပိုရင်လစ်စဘွန်တို့ဟာဒုတိယကြော Emirates မှာမိနစ်120အထိအနိုင်ရှုံးမပေါ်ခဲ့တာကြောင့်ပနရီအဆုံးဖြတ်ခံယူခဲ့ရတာဖြစ်ပါတယ်။ Granit Xhaka ကပထမပိုင်းမှာဥဆောင်ကိုသွင်းယူနိုင်ခဲ့ပြီးနောက်62မိနစ်မှာ Gonsalves ကခြေပါကိုယ်ကိုမယုံနိုင်ဘဲကန်ကျန်းနဲ့သွင်းယူပေးသွားခဲ့တာဖြစ်ပါတယ်။ပနရီအဆုံးဖြတ်မှာ Gabriel Martinelli ရဲ့လွဲချော်မှုကြောင့်ပေါ်တူဂီကလပ်အသင်းက Quarter Final ကိုတက်ရောက်သွားနိုင်ခဲ့တာဖြစ်ပြီး Ghana တွေကလက်ရှိမှာတော့နောက်ဆုံးချိန်ပိုင်းခြားကိုရောက်ရှိနေပြီဖြစ်တဲ့ပရီးမီးယားလိဖလားပြိုင်ပွဲကိုသာအာရုံစိုက်သွားတော့မှာဖြစ်ပါတယ်။မာတင်ကီယွန်ကစပိုရင်လစ်စဘွန်ကိုရှုံးနိုင်ခဲ့မှုကြောင့်ယူရိုပါလိပြိုင်ပွဲကနေထွက်ခွာခဲ့ရတဲ့အာဆင်နယ်အတွက်မန်စီးတီးကချန်ပီယံလိပြိုင်ပွဲမှာရှံပြိုင်နေစေဖြစ်တာကြောင့်စူပလားပြိုင်ပွဲမှာပုံမှုအသာစီးရရှိစေနိုင်လိမ့်မယ်လို့ထင်မြင်နေတာဖြစ်ပါတယ်။အာဆင်နယ်အတွက်စိတ်ပျက်စရာတွေရှိနေမှာဖြစ်ပေမဲ့လည်းဒါကကောင်းကြီးပေးတာလားဆိုတာခင်ဗျားသိချင်နေမှာပါ။အဲ့ဒါကအချိန်ဟုန်ပေါ်ကိုအကျိုးသက်ရောက်မှုရှိစေမလား။ကျွန်တော်ကတော့မရှိဘူးထင်ပါတယ်။ဒဏ်ရာပြဿနာတွေရှိခဲ့ပြီးအဲ့တော့တမိုးကြီးမားတဲ့ရှုံးနိမ့်မှုတွေဖြစ်ခဲ့ပါတယ်။ဒါပေမဲ့လည်းအဲ့ဒါကအယံများတဲ့ပွဲတော်ပွဲပုံစံမျိုးနီးပါးပေါ်ပါတယ်။အာဆင်နယ်ကပြီးခဲ့တဲ့ရှာသီကဥရောပပြိုင်ပွဲမှာတော့ရှေ့မနေခဲ့ပါဘူး။သူတို့တွေထွက်ခဲ့ရတာကကောင်းကြီးပေးခံရတာဖြစ်ကောင်းဖြစ်နိုင်ပါတယ်။ပရီးမီးယားလိဂ်ကအခုဆိုရင်အယံကိုအချိန်တက်နေပြီဖြစ်ကအခုသူတို့တွေစိတ်ကိုဒုံဒုံချပြီးကစားနိုင်ပါပြီ။အာဆင်နယ်ကမန်စီးတီးကိုနောက်မှခြံထားနိုင်ဖို့ကြိုးပမ်းနေပြီမဲ့လေ။စပိုရင်ရဲ့ပွဲမှာအပြောင်းလဲတွေနဲ့အတူအမားယွန်းတွေနဲ့ဂျုံခဲရတာကအံ့အသင့်စရာတော့မဟုတ်ပါဘူး။သူတို့တွေပရီးမီးယားလိဂ်ကိုအရန်လိုချင်နေပြီ။တခြားပြိုင်ပွဲကိုသူတို့အာရုံပြောင်းလိုက်ဖို့ကမဖြစ်နိုင်ခဲ့ပါဘူးလို့ပြောကြားခဲ့ပါတယ်။မာတင်ကီယွန်ပြောခဲ့သလိုပဲအာဆင်နယ်အသင်းဟာစပိုရင်လစ်စဘွန်ကိုရှုံးနိမ့်ခဲ့တဲ့ပွဲမှာဆာလီဘာနဲ့တူမီယာဆုတို့ကိုဆုံးရှုံးခဲ့ရတာကပေးဆက်ရတဲ့တန်ဖိုးကြီးမားလွန်းခဲ့တာဖြစ်ပြီးအဲ့ဒီထက်တောင်ပိုပြီးတော့တန်ဖိုးကြီးမားလာနိုင်တယ်လို့ဒေးလီမေးရဲ့ဖော်ပြချက်အရသိရပါတယ်။အာဆင်နယ်လူစင်းတဲကနောက်ထပ်ကစားသမား3ဟာကြာတာရင်းနေညပွဲစံမှာဒဏ်ရာရရှိခဲ့တယ်လို့သိရပြီး Gabriel Magalhães စင်ချန်ကိုတို့ဒဏ်ရာပြသနာရှိနေခဲ့ပုံပေါ်တယ်လို့ဖော်ပြခဲ့ပါတယ်။ Leandro Trossard ကလည်းရုံးကန်နေခဲ့တယ်လို့ Daily Mail ကဖော်ပြခဲ့ပြီးဒီသတင်းသာမှန်ကန်ခဲ့မယ်ဆိုရင်အာဆင်နယ်သင်းဟာ Sporting Lisbon နဲ့ပွဲစံမှာကစားသမား5ဦးထိဒဏ်ရာရခဲ့တာဖြစ်ပါတယ်။အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။